အားလုံးပဲမင်္ဂလာပါဒီတစ်ခါ Allison က US မှာ international student အနေနဲ့အလုပ်ဘယ်လိုလုပ်လို့ရလဲဆိုတာကိုပြောပြသွားမှာပါအဲ့တော့ Allison က part time jobs CPT pre-OPT နဲ့ post OPT အကြောင်းကိုအဓိကပြောပြမှာပါကျောင်းသားအနေနဲ့အလုပ်လုပ်တာဆိုတော့လူငယ်တွေနဲ့ရှေ့လိုက်လို့ရှိရင်ကန့်သတ်ထားရအများကြီးရှိပါတယ်ဒါပေမဲ့သူတို့ရဲ့ law အတိုင်းသူတို့ရဲ့ rule အတိုင်းလိုက်နာပြီးတော့အလုပ်လုပ်တယ်ဆိုလို့ရှိရင်တော့အကြောင်းမရှိပါဘူးဒီ jobs တွေအကြောင်းစမပြောခင်ပရိသတ်ကြီးဒီ video လေးကို like and subscribe လုပ်ပေးပါလို့ဆိုလို့ရှိရင် Allison video အသစ်တင်လိုက်ပရိသတ်ကြီးသိရမှာပါ okay Let's get started. ကျောင်းတက်ပြီးပတ်စံနည်းနည်းရချင်တယ်ဆိုလို့ရှိရင်တော့ကျောင်းမှာ part time jobs လုပ်လို့ရတယ်။ကျောင်းပြင်မှာလုပ်ခွင့်မရှိဘူး။ဒါပေမဲ့ရုတ်တရက်ကြီးမိသားစုကလို့ financial problem ရှိရဆိုလို့ရှိရင်တော့ကျောင်းနဲ့တိုင်ပင်ပြီးအပြင်မှာလုပ်ခွင့်ရှိရလို့တော့ကြားတယ်။ part time အလုပ်လုပ်မယ်ဆိုလို့ရှိရင်တစ်ပတ်ကိုနာရီ20အထိလုပ်ခွင့်ရှိရ။ကျောင်းပေါ်မူတည်ပြီးတော့လည်းအလုပ်မျိုးမျိုးရှိရပေါ့နော်။အများအားဖြင့်ကျောင်းနေရာ bookstore တို့ canteen တို့ library ရှိရပလားအဲ့တော့အဲ့မှာအလုပ်သွားလျှောက်ပြီးအလုပ်လုပ်ရတယ်ဒါမှမဟုတ် tutor teachers assistants note taker အနေနဲ့လည်းလုပ်လို့ရတယ်ဒီ tutor အလုပ်တို့ teachers assistants အလုပ်တို့ကတော့ canteen မှာအလုပ်လုပ်သက်စားလို့ရှိရင်တော့$2တော့ပူရပါပေါ့နော် Allison လည်း part time job လုပ်ဖူးပါတယ်ဒီအန်ဆာမှာကျောင်းတက်တော့သူတို့ print shop မှာနှစ်တောင်လုပ်ခဲ့တနာရီကို$17ပဲရခဲ့ပေမဲ့ပတ်စံပဲလीဘာမှမရသေးစားလို့ရှိရင်ရကောင်းတာပေါ့ဟုတ်တယ်မလားကျောင်းမှာအလုပ်လျှောက်ပြီးတော့ offer letter ရရဆိုလို့ရှိရင် social security number ဒါမှမဟုတ် SSN လို့လည်းခေါ်ရဲအဲ့ဒါကိုလျှောက်လို့ရပါတယ် SSN ရှိမှအလုပ်လုပ်ခွင့်ရတာနော်အကယ်၍ SSN မရှိဘဲနဲ့ပတ်စံနည်းနည်းရရှိနေဆိုလို့ရှိရင်ကျောင်းမှာ research participant အနေနဲ့လည်းပတ်စံရှာလို့ရတယ်။ဥပမာ UC Santa Barbara ဆိုလို့ရှိရင် research school ဆိုတော့ surveys တွေ research experiment တွေအများကြီးရှိပါတယ်။သူတို့တွေကကျောင်းသားတွေကိုခေါ်ပြီးတော့ participate လုပ်ခိုင်းတာပေါ့နော်။အဲ့ဒီ research တွေကိုပါဝင်နေဆိုလို့ရှိရင် reward အနေနဲ့$15ကနေ$50အထိပေးရပေါ့နော်တချို့ကျောင်းတွေက international students တွေကိုဒါပေးလို့တယ်ဒါပေမဲ့တချို့ကျောင်းတွေကပေးမလို့ဘူးအဲ့ဒါကြောင့်မလို့စိတ်ဝင်စားရဲလုပ်ချင်တယ်ဆိုလို့ရှိရင်ကျောင်းနဲ့အရင်ဆုံးတိုင်ပင်ပြီးတော့လုပ်ပါမဟုတ်လို့ရှိရင်အကယ်၍ deport လုပ်ခိုင်းတာဘယ်လိုလုပ်မလို့အခု Allison က CPT အကြောင်းပြောပါမယ် CPT က curricular practical training လို့လည်းခေါ်ပါတယ်ကျောင်းသားတွေက unpaid internship လုပ်ချင်တယ်ဆိုလို့ရှိရင် CPT ကိုရှောက်ကြပါတယ် Allison unpaid internship လုပ်ဖို့3လလောက်ကြိုပြီးတော့အကုန်ပြင်ဆင်ရရပေါ့နော်လိုမျိုး company က offer letter ရပြီဆိုရတယ်ကျောင်းက advisor နဲ့တိုင်ပင်မြော့စာရွက်စာတမ်းတွေလုပ်ပေါ့နော်ကျောင်းက internship class ကိုလည်း enroll လုပ်ပြီးလို့ရှိရင်ကျောင်းက CPT ပါတဲ့ I-20 ကိုတောင်းအဲ့ဒါရမှ internship စလုပ်လို့ရတာပါတချို့ကျောင်းတွေက internship class ယူစရာမလိုဘူးဒါပေမဲ့Allison သွားခဲ့တဲ့ San Jose State ကတော့ internship class ယူရတယ်။အဲ့တော့ Allison ပြောချင်တာက CPT လုပ်မယ် unpaid internship လုပ်မယ်ဆိုလို့ရှိရင်အခုရရဟာမဟုတ်ပါဘူး။ကြိုတင်ပြီးတော့ပြင်ဆင်ပြီးလုပ်ရတာပါ။ Okay အခု Allison က pre-OPT နဲ့ post-OPT အကြောင်းပြောပြပါမယ်။ OPT ရဲ့အရှေ့ကောက်က optional practical training လို့ခေါ်ပါတယ်။ကျောင်းတက်နေတော့ paid internship လုပ်ချင်တယ်ဆိုလို့ရှိရင်ကျောင်းသားတွေက pre-OPT ကိုလျှောက်ပါတယ်။ကျောင်းပြီးတော့မှ paid internship or unpaid internship full-time job လုပ်ချင်တယ်ဆိုလို့ရှိရင်တော့ post OPT ကိုလုပ်ကြပါတယ် OPT လျှောက်ချင်တော့ကျောင်းကိုအရင်ဆုံးအကြောင်းကြားရပါတယ်အဲ့ဒီခါမှာစာရွက်စာတမ်းတွေစုပြီးတော့ US immigration ကိုစာတိုင်းနဲ့ပို့ပတ်စံလေးပေးရတယ်$410ပေးရတယ်သူတို့ approve လုပ်ပြီးဆိုမှသူကemployment authorization card ကိုပေးပါတယ်အဲ့ဒီ employment authorization card ရပြီဆိုတာနဲ့အလုပ်လုပ်လို့ရပါတယ်အလုံးမရသေးဘူးဆိုလို့ရှိရင်တော့အလုပ်ရှာဖို့အချိန်3လပေးပါတယ်ဒါပေမဲ့အဲ့ဒီ3လအတွင်းအလုပ်မရဘူးဆိုလို့ရှိရင်တော့ခုနိုင်ငံကိုပြန်ရမှာပါဒါပေမဲ့အလုပ်ရလို့ရှိရင်တစ်နေ့နေခွင့်ရှိရဲအဲ့ဒီ OPT ကို extend လုပ်လို့ရတယ်လို့လည်းကြားတယ်အကယ်၍ပြည်သက်ရာ pre-OPT လုပ်ခဲ့ဆိုလို့ရှိရင်တော့ post OPT လုပ်တဲ့အခါမှာအဲ့ pre-OPT လုပ်ခဲ့ရက်တွေကိုယူပြီးတော့post OPT ပေးထားတဲ့အဲ့တနစ်ပေးထားတဲ့ทีနဲ့နှုတ်တယ်အဲ့ဒါကြောင့်မလို့ Allison က pre OPT မလုပ် post OPT ပဲလုပ်တယ်အဲ့ဒါမှ US မှာကြာနေရမှာပေါ့ကဲဒီနေ့တော့ဒီဗီဒီယိုလေးရတာပါပဲအကယ်၍ပရိသတ်မေးချင်တာရှိရသိချင်တာရှိရဆိုလို့ရှိရင် YouTube comment ဒါမှမဟုတ် Allison ရဲ့ Instagram ကို DM လုပ်ပေးပါအဲ့ဆိုလို့ရှိရင် Allison အသက်နိုင်ဆုံးဖြေပါမယ်ပြီးတော့ပရိသတ်ဗီဒီယို request ရှိရဆိုလို့ရှိရင်လည်း comment လုပ်ပေးပါနော်အဆုံးထိကြည့်ပေးသွားတဲ့အတွက်ကျေးဇူးရမ်းတင်ပါတယ်နောက်ဗီဒီယိုကြလို့ရှိရင်တွေ့ရပါပေါ့နော်